ရှေးဟောင်းအီဂျစ်ရဲ့တန်ခိုးအာဏာနဲ့နက်နေတဲ့မာယာတွေပြည့်နှက်နေတဲ့နန်းတော်ကြီးအတွင်းမှာဖာရိုဘုရင်နဲ့မိစ္ဆာမလေးတို့ရဲ့မပြီးဆုံးသေးတဲ့ကံကြမ္မာအစပြုခဲ့ပါတယ်။ဒါပေမဲ့အတိတ်ကနာကြီးချက်တွေနဲ့အတူအနာဂတ်ခေတ်ရဲ့စိမ့်ကားတဲ့ကမ္ဘာမှာသူတို့ပြန်လည်မွေးဖွားလာခဲ့ကြရပါတယ်။ဒါကတော့ကျောင်းတော်ကြီးရဲ့စာချုပ်တတဝါခေါ်ယူတဲ့အရေးကြီးအခမ်းအနားကြီးပါကျောင်းသူကျောင်းသားတွေကြားမှာမနာလိုမှုတွေလှောင်ပြောင်မှုတွေပြည့်နှက်နေပေမဲ့မင်းသမီးလေးချင်းရွှေကတော့သူ့ရဲ့ကံကြမ္မာကိုစိန်ခေါ်ဖို့စာချုပ်ဆက်ဝိုင်းအတွင်းမှာငြိမ်သက်စွာရပ်နေခဲ့ပါတယ်အားလုံးကစာချုပ်စတင်လိုက်တဲ့အခါကောင်းကင်ထက်ကနေတောက်ပတဲ့မီးတောက်တွေနဲ့အတူရွှင်အဆင့်ရှိတဲ့မီးနှင်းမြတ်ချင်းသေးကြီး Griffin ထွက်ပေါ်လာခဲ့ပါတယ်ဒါပေမဲ့မနာလိုစိတ်ပြင်းထန်နေတဲ့ပြိုင်ဘက်မလေးကခရစ်စတယ်ကြောက်စိမ့်တွေနဲ့မြှူဆွဲပြီးတတဝါကြီးကိုလူယူသွားခဲ့ပါတယ်နောက်ဆုံးချင်းရွှေရဲ့လက်ထဲမှာကြံရစ်ခဲ့တာကတော့အတုံးမကျဘူးလို့ထင်ရတဲ့သေးငယ်လှတဲ့မမ်မီမတ်မီလေးတကောင်ပါပဲတကြောင်လုံးက Frank တတဝါရရှိသွားတဲ့ချင်းရွှေကိုဝိုင်းဝန်းလောင်ပြောင်ကြပါတယ်။စီးရဲသူနဲ့အတုံးမကျတဲ့မန်မီရုပ်သေးလေးပေါင်းဆက်သွားပြီးဆိုပြီးလောင်ပြောင်နေကြပေမဲ့ချင်းရွှေကတော့စွန့်ပစ်မသွားပဲဒီမန်မီလေးကိုမြင့်မြတ်နိုးနိုးနဲ့ရင်ခွင်နဲ့အကျဉ်းနာပေးပွေးဖက်လိုက်ပါတယ်။အဲ့ဒီအချိန်မှာပဲမထင်မှတ်ထားတဲ့အံ့ဩဖွယ်ရာတစ်ခုဖြစ်ပျက်သွားခဲ့ပါပြီ။အားလုံးအထင်သေးခဲ့တဲ့မန်မီလေးရဲ့ခန္ဓာကိုယ်အတွင်းကနေရွှေရောင်လင်းနှန်းတွေဖြာထွက်လာပြီးထာဝရမတည်နိုင်သောဖာရိုဘုရင်ရဲ့စနစ် Infinite Evolution System နိုးထလာခဲ့ပါတယ်။လောင်ပြောင်ခဲ့ကြသူတွေအားလုံးပါဇက်အဟောင်းသားဖြစ်သွားရလောက်အောင်ကောင်းကင်ကြီးတစ်ခုလုံးရွှေရောင်အလင်းတွေဖုံးလွှမ်းသွားတဲ့အခါတကယ်စွစားခန်းကတော့အခုမှစတင် Magic Academy ရဲ့စမ်းသပ်ပွဲနေ့မှာတော့ကျောင်းသူမလေးကလာဟာသူမရွေးချယ်ထားတဲ့စာချုပ်တတဝါမမ်မီလေးရဲ့နဲ့အတူရောက်ရှိလို့လာခဲ့ပါတယ်။ဒါပေမဲ့ကျောင်းအုပ်ကြီးကတော့ဒီမမ်မီလေးဟာအဆင့်ပဲရှိပြီးတိုက်ခိုက်ရေးစွမ်းအားလုံးဝမရှိတာမို့ဒီလိုအမိုက်ကိုစွန့်လွတ်ပြီးနောက်တစ်ကောင်အမြန်ရွေးပါလို့တတိပေးခဲ့တာပါ။မမ်မီလေးကလည်းကျောင်းအုပ်ကြီးကိုစိတ်တူပြီးပြန်ရန်တွေးခဲ့ပေမဲ့ခွာကတော့မမ်မီလေးကိုပွေးပတ်ထားပြီးမလုံနိုင်ပါဘူး။ကျောင်းအုပ်ကြီးသခင်ကောင်းတယောက်ဟာမိမိရဲ့စာချုပ်တတဝါကိုဘယ်တော့မှစွန့်ပစ်လိမ့်မရှိပါဘူးဆိုပြီးညှင်းဆန်ခဲ့ပါတယ်။အဲ့ဒီအချိန်မှာမောက်မာလှတဲ့ပြိုင်ဘက်ကျောင်းသူမလေးကပေါ်လာပြီးအတုံးမကျတဲ့မာစတာနဲ့အတုံးမကျတဲ့စာချုပ်တတဝါပေါ်တဲ့ထဲမှာဘလို့တည်မလဲဆိုတာစောင့်ကြည့်ရတာပေါ့လို့လှောင်ပြောင်သွားခဲ့ပါတယ်။ဒါပေမဲ့ခလာကတော့လက်မလျှော့ပဲစမ်းသက်ပွဲဂိတ်တကားစီကိုတတိရှိတက်လှမ်းသွားခဲ့ပါတယ်။ဂိတ်တကားကိုဖျက်တမ်းပြီးနောက်မှာတော့သူတို့နှစ်ယောက်ဟာလူသူမရှိတဲ့အန္တရာယ်များလာတဲ့တဲကန်နာရပြင်ကြီးစီကိုအလိုလျောက်ပို့ဆောင်ခြင်းခံလိုက်ရပါတယ်။ထိုအချိန်မှာပဲတဲပြင်ပေါ်ကနေအဆင့်အရှိတဲ့တောင်ပံပါမိစ္ဆာဝက်ဝင်ပလွေအုပ်စုကြီးရုတ်တရက်ပေါ်ထွက်လာပြီးသူတို့ကိုဝိုင်းရံလိုက်ပါတော့တယ်။အမြန်ပြေးတော့ခွဲရာကမမ်မီလေးရဲ့လက်ကိုဆွဲပြီးလွတ်အောင်ပြေးသွားခဲ့ပေမဲ့အနောက်ကမိစ္ဆာတွေရဲ့တိုက်ခိုက်မှုကြောင့်တဲပေါ်ကိုဒဏ်ရာနဲ့လဲကျသွားခဲ့ပါတယ်။မိစ္ဆာတွေကတဟုန်ထိုးပြေးဝင်လာချိန်မှာတော့ခွဲရာတယောက်ငါတို့ရဲ့အဆုံးသက်ရောက်ပြီလားဆိုပြီးညရည်ကြကမျောလင်းချက်မဲ့သွားခဲ့ရပါတယ်။ဒါပေမဲ့အဲ့ဒီအချိန်မှာပဲအားလုံးကအတုံးမကျဘူးလို့ထင်မှတ်ထားကြတဲ့မမ်မီလေးရဲ့ဟာခလောရဲ့ရှိကိုတတိရှိထွက်ရက်လိုက်ပါတယ်။အချိန်ကရောက်လာတာပဲ။ငါလည်းဗိုက်စာနေတာနဲ့အတော်ပဲမမ်မီလေးဟာတောက်ပတဲ့ရွှေရောင်စီရင်စွမ်းအားမသိနိုင်သောခန္ဓာကိုထုတ်သုံးလိုက်ပြီးမိစ္ဆာဝက်ဝင်ပလွေကိုရွှေရောင်ကြိုးများဖြင့်ရစ်ပတ်ကမိစ္ဆာရဲ့စွမ်းအားတွေကိုဝါမျိုးဆုပ်ယူလိုက်ပါတော့တယ်။အစစ်မိစ္ဆာကိုအောင်မြင်စွာဝါမျိုးပြီးစွမ်းအားမှတ်တွေပြည့်မီသွားခဲ့ပါပြီ။မမ်မီလေးရဲ့ခန္ဓာကိုယ်ပေါ်ကပတ်တီးတွေကွဲထွက်သွားပြီးကဲစီးများရွှေရောင်အလင်းတန်းများနဲ့အတူသူ့ရဲ့အစစ်မှန်စွမ်းအားနှိုးထောင်မှုကြီးစတင်လိုက်ပါတော့တယ်ချစ်စရာမမ်မီဘူးဘူးလေးနေရာမှာတော့အစစ်မှန်ခန္ဓာကိုယ်ပွင့်သွားပြီးဗလာတောင်တင်းကခညာထက်မြက်တဲ့လူငယ်စစ်တီတော်တအုပ်အဖြစ်အံ့ဩဖွယ်ရာပြောင်းလဲသွားခဲ့ပါတယ်ဒါငါရဲ့စာချုပ်တတဝါတကယ်ပဲလားတဲပေါ်မှာလဲကျနေတဲ့ခလရာတယောက်မှာတော့ရုတ်တရက်ရုပ်ပြောင်းသွားတဲ့စာချုပ်တတဝါကြီးကိုကြည့်ပြီးအံ့ဩလုံးလို့ပါဇက်ပင်မစေးနိုင်တော့ပါဘူးစော်ကားခဲ့ကြတဲ့ကျောင်းကြီးနဲ့တိုင်ဘက်တွေရှိမှအဆင့်မမ်မီလေးဟာဘလို့စွမ်းအားမျိုးတွေနဲ့လက်စားချေပြမလဲဆိုတာကိုတော့နောက်တစ်ပိုင်းမှာဆက်လက်ကြည့်ရှုပေးကြပါဦးနော်တဲကန်နာရကျဲကြီးထဲမှာချုံမောခံရပြီးအစွမ်းထက်လာတဲ့အထူးစွမ်းရှင်မမ်မီကောင်လေးဟာသူချစ်ရတဲ့ကျောင်းသူမလေးကိုရေရဲဝုန်းဝုန်းကာကွယ်ပေးနေခဲ့တာပါဒါပေမဲ့မကြပါဘူးကြွားလို့မှမဆုံးသေးမီမှာပဲစွမ်းအားတွေရုတ်တရက်ကုန်သွားပြီးတေးသေးကွေးကွေးချစ်စရာမမ်မီလေးပုံစံအဖြစ်ပြောင်းလဲသွားခဲ့ပါတယ်စွမ်းအားအပြည့်ပြန်ရဖို့အတွက်10မိနစ်တောင်ကူးတောင်းဆောင်ရမယ်ဆိုတဲ့စနစ်စခရင်ပေါ်လာတော့မှသူ့ရဲ့အမိုက်စားပုံစံမှာအချိန်ကန့်သက်ချက်ရှိနေမှန်းသိလိုက်ရပြီးစိတ်ပြတ်ဒေါသဖြစ်သွားခဲ့တာပါဒါပေမဲ့လည်းကောင်မလေးကတော့တင်းငယ်သွားတဲ့မမ်မီလေးကိုကျင်းသားစွာပုတ်သက်အနံပေးရင်းနေပါပဲဖြစ်ငါအတွက်တော့အရေးပါဆုံးပါပဲဆိုပြီးနှွေးထွေးစွာနှစ်သိမ့်ပေးခဲ့ပါတယ်မင်းကလေးရဲ့ကျင်းသားမှုကြောင့်စိတ်ဓာတ်တွေအပြည့်ပြန်တက်လာတဲ့မမ်မီလေးဟာယောက်ျားဘဝရဲ့တိတ်ခါကိုဆွဲတင်လိုက်ပြီးဒီတန်ခွဲမှာမင်းကလေးကိုကာကွယ်ပေးရင်းပထမနေရာကိုမရရအောင်ယူပြမယ်လို့တလိထန်ချလိုက်တာပေါ့ဒီလိုနဲ့အမှတ်တွေပုံမရရှိဖို့တဲကန်နာရတဲ့86လာစင်မှာပဲအင်မတန်ကြောက်စရာကောင်းတဲ့အဆင့်ကြားတင်ငွေမိစ္ဆာသားရဲ့ကြီးရုတ်တရက်ထွက်ပေါ်လာပြီးတိုက်ခိုက်ဖို့ရောက်ရှိလာခဲ့ပါတယ်။မမ်မီလေးကအစွမ်းကုန်စိန်ခေါ်ရင်ဆိုင်ဖို့ပြင်လိုက်ချိန်မှာပဲမိတောင်နှက်မွန်ကြီးစီးနှင်းထားတဲ့မာနာကြီးတိုင်ဘက်ခေါ်တော်လည်းမဟာကောင်းကင်ကနေရောက်ရှိလာခဲ့ပါတယ်။သူမဟာကောင်းလေးတို့နှစ်ယောက်လုံးကိုအမိုက်တွေပါဆိုပြီးမထီမဲ့မြင်လှောင်ပြောင်းလိုက်တဲ့အခါမှာတော့သူတို့နှစ်ယောက်စလုံးဒေါသတွေပောက်ကွဲသွားကြပါတော့တယ်။
ရှေးဟောင်းနတ်ဖျားကြောက်တိုင်တွေရှိတဲ့တဲကန်နာရကျဲကြီးထဲမှာတားရဲကောင်တွေကိုဖမ်းဆီးစိန်ခေါ်ကြတဲ့ပွဲတစ်ပွဲစတင်နေခဲ့ပါတယ်။စပင်တိုနဲ့ကောင်မလေးနဲ့သူမရဲ့တေးသေးကွေးကွေးမာမီတားရဲလေးတို့အခက်ခဲကြကရှာတွေ့ထားတဲ့ Clevel ငွေတီတားရဲကြီးကို Slevel မီတောင်ပန် Griffin ငှက်ကြီးစီးထားတဲ့မာနာကြီးတဲ့ကျောင်းသူကောင်မလေးကအနိုင်ကျင့်လူယူဖို့ရောက်ရှိလာခဲ့ပါတယ်။ဒါငါတို့အရင်တွေ့တာလို့စပင်တိုမလေးကဒေါသကြီးပြောပေမဲ့မာနာခဲမလေးကတော့သူတို့ကိုလုံးဝအဖတ်မလုပ်ပဲမောင်းထုတ်လိုက်ပါတယ်ဒါပေမဲ့အခြေအနေတွေကမာနာခဲမလေးထင်တယ်လို့အလွယ်တကူဖြစ်မလာခဲ့ပါဘူးအတောင်ပံပါတဲ့အမောင်ဝန်ပလွေဆိုးတွေရုတ်တရက်ထွက်ပေါ်လာပြီးစိုက်ထုတ်တိုက်ခိုက်တဲ့အခါမာနာကြီးမလေးရဲ့ Griffin ကြီးဟာရုန်းကန်နေရပြီးတိုက်ကွက်တွေအကြိမ်လွဲချော်နေခဲ့ပါတယ်ဒါကိုကြောက်ဆောင်ပေါ်ကနေအေးစစ်စောင့်ကြည့်နေတဲ့မာမီလေးကတိုက်ကွက်က15ဒီဂရီလွဲသွားပြီးစွမ်းအင်တွေဖြုံးတီးနေတာပဲဆိုပြီး Griffin ရဲ့အားနည်းချက်တွေကိုအတိအကျသုံးသပ်ပြနေခဲ့ပါတယ်။မာနာခဲမလေးကဒေါသထွက်ပြီးရေရွတ်လိုက်ပေမဲ့ဒီတစ်ခါမှာတော့မာမီလေးကိုယ်တိုင်ပါဝင်ရှင်ပြိုင်ဖို့အချိန်ရောက်လာခဲ့ပါပြီ။မာမီလေးဟာသူ့ရဲ့လက်ဖွားကနေရွှေရောင်စိမ့်လန်းတဲ့မန်နီယာပတ်တီးတွေကိုလွတ်ထုတ်လိုက်ပြီးအမောင်ဝမ်ပလွေတွေကိုစက္ကန့်ပိုင်းတွင်အလွယ်တကူချီနှောင်ဖမ်းဆီးပြလိုက်ကအဆင့်မြင့်တင်ရေး point 39ရယူလိုက်ပါတယ်မိမိရဲ့တားကောင်ကိုလူယူခံလိုက်ရလို့မာနာခဲမလေးဒေါသထွက်ပြီးတောင်းကျနေချိန်မှာပဲသူမရဲ့နောက်ကျောမှာအန်နီရဲ့ကြီးမားတဲ့တားရဲကောင်ကြီးရုတ်တရက်ချင်းကပ်လာခဲ့ပါတယ်မာနာကြီးတဲ့ကောင်မလေးတယောက်ဒီအန်နီရဲ့ကနေဘယ်လိုလွတ်မြောက်မလဲဆိုတာကိုတော့ဆက်လက်စောင့်ကြည့်ကြပါဦး